นี่ยเนี่ยหาอะไรไม่ได้ครับมีตองนี่หรอกยาเลยสรุปก็เป็นพี่อ่ะฮัลโหลยาตองยาอ่ะสมมุติผิดไหนเนี่ยหาเมจิมั้ยเตย่างาโกดิเตย่างาโกดิยาครับยาแล้วกูอ่ะอาจจะ1,000นะฮะยาพูดกูอ่ะกูเลยยาแล้วนี่กันแม้ว่าจะเนี่ยมาปีดีกูมาปีวายเตย่างากูยาเตย่างากูยาเตย่างาโกดิกูอ่ะอยู่แท้นะโอ้ยดูซะเนาะไอ้เด็กหมานี่แกไหนมาซะไหนเนาะไม่ปีได้หูเออจะสิเนาะอย่างโอเคเบ้อ้าวสมมิเมมันผิดไหนล่ะมิเม68 94 68 94 นี่เบ้กูล่ะไหนมาซะเนี่ยตั่วมั้ยนี่ไหนมาซะเนี่ยตั่วมั้ยล่ะ68 68 ถ้าตัว86เปียหอกล่ะ86 86 86 หมาเนี่ย68 68 68มาจ้ะมันได้เท่าไหร่76ครับฮัลโหลโอ้ล่ะ76ฮัลโหลตัวกูนั่นน่ะ96กูน่ะน่าจะมาว่ะพี่มาอะตัวเปลี่ยนมา88 5ลี88 88มาดีอ่ะดีเลยหอกล่ะ40อย่างงาเราไม่มีได้อูเนาะฮะตัวอ่ะ34 3 34100 100 100ဟုတ်လားအဲ့ဒီဘာလို့ကြာလဲခဏမောင်ဆွေသူပြီးဝိုင်းငါမပြီးသေးဘူးရဟေးယိုအားလုံးပဲမင်္ဂလာပါကျုပ်ပြီးွားတာတော့ကျွန်တော်တို့မျက်မှန်ဆိုင်ကြော်ညာလေးပဲဖြစ်ပါတယ်ကျွန်တော်တို့ဒါမကွေးမျိုးမှာရှိတဲ့အဲဒါမိဘပြည်သူပဲဖြစ်ဖြစ်ပေါ့နော်ဒါမဟုတ်ဒီမကွေးမျိုးရဲ့နီးနားမှာရှိတဲ့ကျွန်တော်တို့နေရပဲဖြစ်ဖြစ်အဲမြို့ပေါ်လူပဲဖြစ်ဖြစ်ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့ဒါဒီမန္တလေးခင်မြတ်မန်းဆိုင်မှာကျွန်တော်တို့အဲသွားပြီးတော့မျက်မှန်နဲ့ပတ်သက်တဲ့ကျွန်တော်အားလုံးပဲလလဆဆရာတိဦးတို့ကပူတယ်ပြအခုတော့မီးပြတ်တော့ချိုးတယ်ကြီးပဲပြဿနာဆိုတော့အားလုံးပဲလလဆဆလေးဖြစ်သွားအောင်လို့ထုံးစံအတိုင်း rap လေးနဲ့စ rap လေးနဲ့ Ay ve fashion mai de ya baumi do ne apo apo ne ဒီအကံဘာလဲစတုံးတဲ့အခါမှာဒီမှာအမှတ်ကလေးရှိပါတယ်။အမီးကိုဒီဘက်ကရှို့ပြီးတော့အမှတ်ကလေးကိုဒီအထိပေါ့နော်။ဒီအထိမီးကိုထွန်းပေးရပါမယ်။အဲ့ဒီမှာဒီအကံလေးထွန်းလိုက်ပါပြီ။အဲ့တော့ဒီနားရဲ့အဝလေးမှာပဲတိတ်ပြီးတော့ထားမယ်နော်။အဲ့ဒါဘာဟုတ်တာ TV ထားမယ်အော်ဒီမှာဆိုလို့ရှိရင်အငွေလေးသူစားထွက်လာပြီအီးရကန်တဲ့လှုပ်ချင်းအပြင်ဘာတွေကောက်ကျိုးတွေပြုနိုင်တယ်လဲဆိုရင်တစ်ဖာကြီးပိတ်ဆို့နေတဲ့သူတွေပြီးလို့ရှိရင်နားရတဲ့သူတွေနားမှာဗိုင်းရပること်စ်ဖြစ်နေတဲ့လူတွေနားအမွှေးတွေများနေတဲ့လူတွေနားမှာအမွှေးတွေအများများနေတဲ့သူတွေပြီးလို့ရှိရင်တော့ဒီနာတွင်မှာကြီးကြီးများနေတဲ့သူတွေအတွက်ဒီမချိုးတော့အောင်လေနားကိုပိုးတက်ပေးရလဲဖြစ်စီပါတယ်အခုတော့လက်လေးနဲ့လက်ခွာလေးနှစ်ခုကဒီအငွေလေးတွေကိုဒီလိုလေးအုပ်ထားမယ်နော်အစိမ့်မဲ့နော်အဲ့တော့ဒီအမှတ်လေးရောက်တဲ့အထိဒီမီးလေးကိုထားပေးရပါမယ်ဟာပိုးလေးအခုမှသိတာတောသားလို့ပြောတဲ့ခံရမှာမတက်နိုင်ဟုတ်တယ်။ဟောဟမ်ပန်နဲ့တင်နေ။ဟိုကူချာကူချာခဏခဏတီးနေတယ်ဟမ်ပန်။ဟောဟမ်ပန်ပြပန်နဲ့လို့ဟုတ်လား။ Process we supposed to close the door. That's the temper.
တော့အဲ့တော့မှဒိုရီမီဖာပြန်ချိန်နေတဲ့ထင်တယ်ဟာမိုက်တယ်နော်ယာကျွန်တော်ဒါကတိကတထောင်အထိအလီဒီအကုန်ရတယ်လို့ပြောတယ်သလားကျွန်တော်ညတော့တစ်ခေါက်တော့ကြည့်ပြီးွားပြီဝါသနာပန်ကယ်ကူလေတာလေးတခါတည်းဆောက်ဟိုထုတ်ထားလိုက်သလားအဲနဝေဘရူခေါ်လဲဦးနေစီအော်ဦးနေစီဦးနေစီကဘယ်မှာနေတာလဲတဲ့နားမှာနေရကျောင်းတော့တဲ့တာဘာဘာမျိုးမှာလဲမျိုးမဟုတ်တထုံမျိုးကာတဆုံမျိုးမှနေတယ်ရကြရာဒီရတယ်တင်ချအလီတွေအရင်ကျွမ်းနေဆိုဟုတ်လားဘယ်လောက်အလီတွေရလဲရတယ်တတော်တိရရတတော်တိတတော်စီရတဲ့ဖြစ်အဲဆိုရင်68လီရ920ဘူးစီ90လီရ68လီ320စီဟုတ်လားကဏ္ဍပေါင်းစပ်ယူပါ85လီဘူးစီရရကျော်လိုက်အဟိုပါလီမရမလဲစခွန်စခွန်ကိုလီစနာတဲ့တော့ဟာဖေးရဖေးရစနေတော့ခဏလေးခဏလေးတို့စခွန်ကိုလီကဘာတို့တို့ခဏလေးနေတော့ငါထုတ်ပဲငါထုတ်ပါစခွန်ကိုလီရပါလားစခွန်ကိုလီကျော်150ကွာတိပဲနော်ရပေါင်းသက်လုံးပါအောင်ဟုတ်လားဟုတ်ကိုနူ60တော့ပြန်အောင်အရင်တော့လားပါရမီဘလိုလဲ30နာဘူးလားကြီးရဟုတ်လားရမတိရပြောပြပါအောင်လေးလေးကပြောပြပါဆရာတတော်တော်လေရနောက်ကိုတဲ့စေတော့ဝန်နှစ်ပြရနောက်ကိုတောင်ကျိုးမရတော့ကြာသူပြာတိရတဲ့ကဘုပ္ပကြီးသတို့ကြီးပြည့်ရသတော်တော်ညာဘောဘာပတိယစီပယုဘောဟာတော်ဝါတော်စီပူဇော်နေဒီတော့တောင်းရာတိသိစီတော့ဒီလမ်းမစွာနေတော့ပြန်တော့ဟာအခုကဖယားမှဘာလုံးတာလဲတန်ရှင်ရောအနစ်တာတန်ရှင်ကုတုလုံးညာဘောဘာဖယားလဲဒီဖယားဆွေးစားဖယားဆွေးစားဟမ်ဆွေးစားရဟမ်အော်ဟိုဆူဆူတောင်းပေးတာရောဘယ်လိုလဲဆူတောင်းပေးရကနကဟိုကျမ်းပါပါစေကျမ်းပါပါစေဥဒ္ဒတာစားစီမိပါစေနှစ်တင်ပါအောင်နှစ်တင်ပါရပျော်စီချူချူချူချင်းများပါစေဟုတ်ဒါနိုင်ငံကြီးရဲ့အီကြောင်းပါစေဩဟုတ်68လီပြားတဲ့နေပြားပြားခဏတော့ဒီလီ150နဲ့68လီဟုတ်ရဲ့အရင်တော့ပါပဲဘာမေးရမလဲမသိဘူးဒီရောနည်းနည်းညားတာလေးမေးလဲဟုတ်ပါဘူးတောင်းနေအောင်ရတယ်ဆိုတော့တော်တယ်ဟာလားရတော့ရအဲ့ဒါဆိုမဖြစ်နိုင်လေဟာမေးကြည့်မယ်159လီ159ရတော့ဘူးရတော့ဘူးအားချက်130လာဟာကြပူ900ဘူးလဲကြရတယ်ဒီကနေမှသနေလာမပြီးသေးဘူးပါပြီးသွားရင်ရတော့ဘူးရ159ရတော့ဘူးရ159လီဘူးရရေးချက်လား我要留下毛孔。哎，你都干嘛？你跟那毛生雷龙没比得我。啊，就是那样。那个呗，阿叔妹妹，我们偏奶奶妹妹，过这些困难里。过这些困难里。五十几困难里。你不要过来，跟那毛生那桌没？你跟那毛生那桌没了？五十几。过这些困难里。好多啊，七十差别。好啦，好多啊，七十差。没，妈的，过这些。五十几困难里。问你来。超呀，七千差别。好了，好了，好了，我都过那个过这几年，哪家麻烦的嘛？啊，都变咩？七十哪里？七十哪里？妈，你看你的好了。这要我都没丢呢。啊啊！我呀，我当靠你当你去利亚来的，他得偷瞄嘛你啦，这有啊喏。都变都呀，啊，都呀的。ดูตัวบางไม่ชี้อ่ะเย็นนี่ชี้อ่ะไอ้เย็นนี่มายกบ่ไปอ่ะเปียท่าอยู่อ่ะท่าเสร็จสิตัวนี้มาตัวมาท่าเสร็จล่ะเย็นนี่มาท่าอยู่อ่ะท่าเสร็จนานเยอะสุดแล้วเปียทีละมันจะเย็นน่ะทีละมันจะเย็นเสร็จเย็นเสร็จแล้วท่าอยู่อ่ะเย็นต่อคนแล้วจะชี้ท่าคนเนี่ยท่าเสร็จอ่ะตะมี้รู้ไลฟ์ไม่มั่นไหนเนาะไม่ตั้วไหนเนาะอูไหนบ่ตั้วเปียตัวนี้มาชี้ท่าคนเนี่ยท่าเสร็จไอ้ตัวบางไม่ไปอ่ะเย็นนี่ชี้อ่ะชี้ท่าคนเนี่ยท่าเย็นมาว่ะโหตรงตรงนี่ท่าชี้อ่ะล่ะเปียตรงตรงจบอ่ะอะบานายนายบ้างโอ้นายบ้างเนาะยาเลยอมลิตะเต็งเนี่ยจริงเนาะเออโอเคอ่ะดาตึกแจ้งท่านได้เนี่ยพี่ว่าตัวยายตามาเนี่ยตัวเออ34 34 34 34 34ถูกป่ะอันนี้บาลุจาเนี่ยกระแหมองซะดูพี่ไว้ไม่ใช่นี่เฮ้ยพอดีอุยอ่ะตะทงမျိုးရဲ့ရွှေစာရင်ဖျားมาเนาะရှင်ရမှာကုတူပြူတယ်တထုံမျိုးမှာပဲနေရယ်။ညာနေပါဆိုလို့ရှိရင်ဘိုင်ဖျားပဲပြည့်စစ်တယ်။ဟလာ။ဒီရဲ့လွယ်များရယ်။ဘူပေါင်းကြောက်ဘူး။ဒါအစားဘူးလေ။မိသားစုရောရှိလား။
ဒီလားဒီလားဒေါ်ချီအော်ဒေါ်ချီရလူမျိုးကြီးပဲလားဒေါ်ရနောဟိုတော့တာတော့မတော့ရုပ်တော့ဟောတည်ရအဲပြောပါအောင်68 9လီ68 9လီလောက်ပို့စီဟဲ့အဲ့လိုကနေမောက်တက်ကြာနေကွာတည်ရဟာအေးတော့ဒါပဲဘလို့ဘာဘာတွေခက်တာဘာမေးအမှန်တော့မသိဘူးဘာမှနေမကရာရာနဲ့ချီးရတာရေးကြည့်ပါနော်ဟုတ်ပါဘူးရေဟာရန်ကုန်နဲ့ဒီနယ်ဘယ်နှမိုင်လောက်ရှိတယ်မသိကြာတယ်နော်ဟာအိုးမာရီရတော့ဟာအိုးရောင်းမနီရကျဲမဟိုရဲ့မနီရအောင်မေးရဲ့စီအောင်ရောက်တော့ဝေးလိုက်ဟုတ်ကျေးဇူးတင်ပါတယ်အိုးရောက်ရေးတကယ်40ဘောကားငါတို့က3တီတော့ဒစ်လဲငါတို့က3တီတော့ဒစ်လဲဆိုဒီဒီပရိရှင်ဒီမာရဲမဲနားကျင်ပါတယ်ချိန်အများကြီးပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့နောက်နေ့ညမှတွေ့ရအောင်ပါတင်ပါတယ်လို့နော်ကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါတယ်လို့